ကျွန်တော်ပြန်နေတဲ့ကိုရိုနာဗိုင်းရပ်စ်ပိုးကြောင့်မောင်ရမြို့ကပြည်ပခီးသွားဧည့်သည်ဝင်ရောက်မှုဒီကိစ္စဒါမှရှိသေးဘူးလို့စကိုင်းတိုင်းဟိုတယ်ခီးသွားတာဝန်ရှိသူကပြောဆိုလိုက်ပါတယ်။အန်ကိုလက်ကတင်ဆက်ပေးထားပါတယ်ခင်ဗျာ။ နောက်ဆုံးရရှိထားတဲ့စီးရင်တွေအရဘူဟန်ကိုရိုနာဗိုင်းရပ်စ်ပိုးကကမ္ဘာနိုင်ငံပေါင်း29ခုနှစ်နိုင်ငံကလူဦးရေ19,000ကျော်အထိကူးဆက်ကာ360ကျော်အထိသေဆုံးမှုရှိနေပါတယ်။ကျွန်တော်အောင်ကိုလတ်ပါ။